ခမောင်ကျွန်တော်ဝယ်ခိုင်းလိုက်တာတည်ရွနေလေဘာလို့ဓာတ်ဝယ်ပေးလာလဲအာတည်ရွနေတဲ့နေရာကြီးတွေကမောင်စီမှာအများကြီးရှိလို့လေအဲ့ဒါမောင်အပြောင်းလဲလေးပတ်လို့ရအောင်လို့ဓာတ်လေးဝယ်ပေးတာခမောင်ပတ်ဆက်နဲ့ဝယ်ပေးတာဆိုတော့လေခမောင်ဝယ်ချင်တာဝယ်ပေးပါအဲ့လိုမဟုတ်ပါဘူးမောင်ရဲ့မောင်မကြိုက်လို့လားမောင်မကြိုက်ရင်ဟိုဟာလေးထောက်ဝယ်လိုက်မယ်လေဒီစားရင်စားလို့ကောင်းတယ်နော်ဟုတ်တယ်အော်ဒါနဲ့မင်းမမကြီးတော့လည်းအိမ်အောင်ချပါဘာလို့တော့လမ်းမဖိတ်ဘူးနော်မင်္ဂလာလေအလို့တကြီးဆောင်လိုက်ရတော့ငါတို့ကတော့ကောင်းကောင်းမဖိတ်လိုက်ရပါဘူးကွာအဲ့တော့အမျိုးတောင်းပါမှာပါစားလာပါကွာအခုလိုပတ်သက်ရှိတဲ့တောင်းနေအင်းအောင်ကြသွားလားအားသမီးလေးမင်းတို့ကုန်ယူရကွာငါတော့အင်းအောင်ကြထောင်းကြသွားလို့ပါကွာဘာဖြစ်လို့လဲကွာမင်းရလေမောင်ကော်ဖီဆိုင်ထွက်သွားတာကြာနေပြီပြန်မလာသေးလို့မမလိုက်လာတာမောင်ကတငယ်ချင်းနဲ့တွေ့နေတာ哦ဟုတ်ကဲ့ကျွန်တော်လည်းတရားပါဗျာဟင်းဆက်တင်ခင်ကျပါတွေ့ရတော့ဝမ်းသာပါတယ်ဟုတ်ကဲ့တွေ့ရတော့ဝမ်းသာပါတယ်မောင်စိတ်လေးမတော့ပါနဲ့လို့မမခဏခဏပြောထားတယ်လေခမရနေရာတကမှာကျွန်တော်ပေါ်ပါပြအားမရလို့ခုကျွန်တော်တင်ငယ်ချင်းရှင်မှာပေါ်လာပြနေလားခမရကျွန်တော်စောင်းစိတ်ပြလာတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာပါလေးလေဖွင့်ကြည့်ပါမောင်ကြိုက်ရလားခမောင်ကျွန်တော်ဝယ်ခိုင်းလိုက်တာတည်ရွနေလေဘာလို့ဓာတ်ဝယ်ပေးလာလဲအာတည်ရွနေတဲ့နေရာကြီးကမောင်စီမှာအများကြီးရှိလို့လေအဲ့ဒါမောင်အပြောင်းလဲလေးပတ်လို့ရအောင်လို့ဓာတ်လေးဝယ်ပေးတာခမောင်ပတ်ဆက်နဲ့ဝယ်ပေးတာဆိုတော့လေခမောင်ဝယ်ကျင်တာဝယ်ပေးပါအဲ့လိုမဟုတ်ပါဘူးမောင်ရဲ့မောင်မကြိုက်လို့လားမောင်မကြိုက်ရင်ဟိုဟာလေးထောက်ဝယ်လိုက်မယ်လေဝယ်ပေးနေတော့ခမောင်ငွေသုံးနိုင်တာကျွန်တော်သိပါတယ်အဲ့ဒါကြောင့်မို့လဲခမောင်လုပ်ချင်တာလုပ်နေရပြီလေခိုင်းရလားခိုင်းရအောင်เนี่ยแหละกูอ่ะเปล่าจนตาดิก้องเลยง้าวสิออกมาแล้วถูกป่ะมังเลโหมอกซ่าจ๋าอ๋อเนาะโอเคโอเคป่ะอะม่าหิ้งแช่อ่ะดันลั่นผิดนี่โหลตั้วแช่ลายออกมั้ยอีเสถ่ายจ๋าเนาะโอเคๆတွေ့ล่ะอาจารย์มาเมนูสิไม่ยอมผิดตาเว้ยพี่มะม่าเมนูโปรเจกต์အဲ့ချစ်တာပေါ့ကွာချုပ်ချင်တာချဲ့လေချင်တာလို့ခေါ်တယ်ကွာငါတို့ရမ်းစိတ်ပြရယ်ကွာအော်တဲ့မင်းက iPhone တွေဝိုင်းနေလားစိတ်တကြီးဆိုရယ် application တွေကနေဂိမ်းဆော့ကြည့်လိုက်တာကွာကန်ကောင်းချင်လို့လာတော့မသိဘူးနိုင်လာတာအဲ့ဒါလည်းချင်းနေတဲ့ဒီလိုဖြစ်တာစိတ်လက်ကြီးဆိုတဲ့ဂိမ်းကဘာဂိမ်းလဲတိုင်းကိန်းနေမယ်ကွာစိန်လက်ကြီးတဲ့သူကအပြင်မှာကစားသလိုပဲကွာ6កောင်ချင်း4កောင်ချင်းအပြင်တခြားရှန်ကူမီနဲ့ငါပြစ်ကိန်းငကားချန်ကူနေတခြားဆလော့ဂိမ်းပေါင်းတွေကိုဝင်ငါကြကနေစပြီးဆော့လို့ရတယ်ကွာဒါအမြင်ဒူးဒီကိုဇာ80နဲ့3စီကိုဇာ900သူ့ဘက်လေစက်တာပေးထားသေးရဲ့ဒါလည်းမကသေးဘူးတော့ဘောလုံးချစ်သူတွေအတွက် VDI support အနေနဲ့ဘောလုံးပွဲတွေကိုစိတ်ကြိုက်လောင်းလို့ရတယ်ကွာပြီးရင်ဂိမ်းကို download လုပ်ရှင်တဲ့သူတွေအတွက်လည်း Android သမားတွေဆိုလို့ရှိရင်ကွာ Play Store တွေကိုသွားပြီးတော့စိန်လက်ကြီးလို့ရိုက်ချပြီး download လုပ်လို့ရတယ်ပြီးတော့ iOS သမားတွေအတွက်ကြတော့ Safari တွေကိုဝင် www
www.singlegi123.com လို့ရိုက်ရှာပြီးတော့ဒေါင်းလုပ်လို့ရတယ်ဝေသူငွေတို့ကလည်းကွာကြားကံလို့ပဲနဲ့24နိုင်ဝေဆောင်မှုအပြည့်ရှိတယ်ပြီးတော့ကေဘေးဝေဘေးကနေပြီးတော့လည်းစိတ်ကြိုက်ဝေသူငွေတို့လုပ်လို့ရတယ် အသေးစိတ်ကိုသိချင်တယ်ဆိုလို့ရှိရင်ကွာဖေးဘုတ်ပေးကဆိုင်လက်ကီး၄កောင်ကြီး၆កောင်ကြီးဆိုတဲ့ပေးမှာသွားပြီးတော့အသေးစိတ်ကိုမေးမြန်းလို့ရတယ်လို့ဘိုင်ဘာဖုန်းနံပါတ်ကနေမေးမြန်းမယ်ဆိုလို့ရှိရင်ကွာ39ကို6625နဲ့ခွန်3နဲ့ဆက်သွယ်ပြီးမေးမြန်းလို့ရအဲ့ဒီမှာဆော်ပြီးငါဒီလိုဖြစ်သွားတာဆိုမိုက်တာပေါ့ကွာနော်အဲအဲ့ဆိုငါတို့တစ်ဆိုင်သွားဆိုင်ကြမယ်လीတော်မယ်လीတော်မယ
ပတ်စံယူသွားအောင်မလားခင်ဗျားပတ်စံယူသုံးနေရတယ်ဆိုတော့ကျွန်တော်တငယ်ချင်းနေရှိမှာမန္တတိုင်လာတက်ပြနေရလားမောင်မောင်မမကိုဘာရီရှောက်ထင်နေရလဲမောင်အပြင်သွားရင်သုံးစရာမရှိမှာစိုးလို့ပါအဲ့လောက်တောင်စိတ်နာရှိနေနေပေးသွားတယ်ခဏနေတော့မောင်ယောဒီမှာမောင်တောင်းနေငါတယ်拉倒哈喽妈今天也忙在这里给你吃茶耶ทําไมซะพูดส่งเนี่ยอมองกูรีเปลี่ยนมาได้อยู่ล่ะเออเปลี่ยนล่ะนี่เปลี่ยนล่ะนี่ดาวเว้ยเนาะฮะมามาดิอะสิ้นปีเหรอโหสิ้นปีไปแล้วมันชอบกันนี่มาว่าล่ะไม่ดีอ๋ออ่ะสูอะกูซื้อแค่ไลฟ์บุ๊กเนี่ยโหอ่ะทําไมไม่ทําพี่พี่ทําเนาะโหได้ဟဲ့ကိုကိုဖုန်းကူးပြောညာကိုမိမရရှိလို့မလားဟုတ်တယ်ဘီဘီကိုကိုနော်ဟဲ့မိမရကို꽌ရှင်းမအောင်ဆုမဘီဘီတို့တူတူနေကြမယ်လीနော်ကိုကိုနော်ဘီဘီရဲ့ကိုကိုလေးဘီဘီကိုပဲရမ်းချစ်တာတိလားဘီဘီဘာမှစိတ်မပူနေနော်ကိုအားစမနေပြန်တွေ့နေကြနေရမှာပဲတွေ့ကြမယ်လीနော်ဘီဘီအားစမရမ်းချစ်တယ်ကိုနိုင်ဘီဘီအဲ့ဆိုဒါပဲနော်ကိုနိုင်ရောကိုကိုဒီကောင်မဟုတ်ထိလို့အောက်ဆိုင်လေဆိုင်လေနေမအလောက်တော့ကြိတ်စရာယောက်ျားရှာလာဟမ်သူများယောက်ျားကလာပြီးတော့ပတ်သက်ရလားဒီမှာရှင့်လူကရှုပ်မချလို့ကျမစီကိုလာတယ်ကိုလူကိုနိုင်အောင်ထင်တယ်ကျမကိုဘာလာပြောနေရလဲဖိုင်ရဲ့အောင်းလိုက်တာနော်妈都得这个啊那路揭开路就杀我们好不对吗你这样啊这哭了不要来呗你牵大的铁路越这个的钢啊把阿老公们来找这样我们老得的路把白塞木马来没事妈都得这了呢都不要差别给啊
ตะไผ่ๆตอกนี่แหละอย่างนี้นูโลหาเรียนไม่ปี้รอตะบ่จ๋าจ๋าย่อเลยนินติ่ฉาบัวนินบ่ว่าตูเนี่ยชะตั๋วไปตอกเปียงเลยเมลูรอไส้กูเสียมะนี่เลยตู่อนาโอตู้ตั๋วเลยเลยหลองจ้วยอ่ะเลยเว้ยอุบมางาหลูบ่ มันนับเพียงเนี่ยสิโอกว่าชั้นซาจะปุ๊บไปไล่เลยเฉยนี้บัดหลอกไปอติญญ์เนี่ยสิแกก่อนงาซุบอะเปี่ยวเต็มไปท่าแกรออะนี่อเมี่ยอ่ะนี่ปยุจ่ายโอนาตัดเลยเนาะเนนโนเนี่ยหยอกลงติดท่ากูอ่ะงาสู่ได้ไม่มาบะตู่มาไม่ใช่เว้ยแหละเลยตะหยอกแท้ตอกป่าไหนเลย